ni la ge lo pasi blu ka sa ywa blu pho do ma lo mu ma sa ti ni nya yi ni bawe bwa su ke na ke ta ti de pha ni ta ga da ta ga meter circuit le pak ba hi hi ba lu ku pata ni lo aku do ti ni nya yi ni ta o hi hi ba lu ku pata le be thumble le mi we da be still be patient and be strong thumble ni lo do yi hi ni ka a kho ta ka le li so sri ta do si ko ni lo အစောကတည်းက double b still ဒီအဝိနေယဟိနိခာသစစ်တော့ dr u သစီနွီအစဖို့နွီနော်စိဝဲတာအိုဘောကလာလရွာအဘူးတော့ကွာလာကလေလကလောကလောတဲဝဲတာ be still before the lord and wait ဘောနော်ဟိစောစီတတော်ဝေဤပမိကွာဖဲသစစ်တော့ dr u သစီနွီနေနေပကတိနေပါစောတာဝီအတာကိုယ်လပဝဲတီတဖာဘသူတတူကိုတဝောလဘွာအဖိုးတီတဖာဟူဒီနိနေတောဘွာတတော်တလို့တီတဖာမာပေါ်ပါညောဝူထော့ဘသောထော့ဟူဒီနိပသသူတပါတီတလဒါဂီဝဲနေတကေမိမိတခောပကူဟူကလာပကူဘောကလာလက်ဆာယွာအမိညာတော့ပကခုတ်ကွာလာကဆာယွာကလေမိဂီဒီလေဘွာတတော်တလို့တီတဖာပေါ်ထော်ညောထော်ဝဲဤနိနိမီဒါဒါတဆူတလော်လောကဆာယွာကမာဟဝောကွေော်လောမူနီမူတော်လကဆာယွာဆောလောကွေပွားတတော်တလူတော်မူနီမူတော်လကဆာယွာပါထောထောကိပါတော်ပါလူနီနီကဲတူဝဲတာလောအဝဲနီနီမေစောတာဝီကွေဝဲတာလဲအဝဲအတာဝမူအတာလေခေါပလူအဘူးစီကော့လောစောတာဝီမာခေမူဟပ်လူမာတာဘာတီတာလဲစောပါစောစောလူအတလူခုမာတိယောမေကြီးအဖို့ခွာဇောအာပရှာလူအတဟုနေအနောမေကြီးလောပါသဒနာကင်းနေတော့အဝဲတမတီတာတလည်းဘွားတီတပါးကြီးခုပါမိမိတခော့အဝဲဟီအာလောတာရတကလေးတီတပါးဤဒါတီတပါးကြီးစုကစားရွာစုပုခဲလည်းခဲစီတော့အဝဲခုတ်ကွာဝဲတာရွာကလေးလောလေခိကတဲ့နေဇောတာဝိနေပါတာပါထောထောကြီးရောနေလောတော့တာကြီးခိခတ်တခါအနေနဲ့ be patient မနော်အဝေးတို့နေယဟိခာကရိုးမီဆက်လူတစီခီအဆက်ဖို့တစီခီနေနော်လက်တာနာတာဖို့အဘူးနေဝိတစုတကေ be patient in tribulation လောဖဲစောပေါ်လူမာတတာခုကစောတော့ဘွားစုကေနာကေတာတိတဖာလက်အိုလက်ရိုးမီအတာပုတ်တာပရဖောလာနီအဝေးတိပါကွာစမေတာနာတာဖို့နုနုကလေးလောဖဲနေနေစောပေါ်လူကွဲ့ဟီဟီပါဘာစုကေနာဂိတတေတပါလဒါနတာဖို့တေတပါဘူးနေအဝဲတိကုအူတော့ဒါတစုအဝဲတိကဝိတစုတလည်းဒါနတာဖို့အဘူးစီကော့နေလောအဝဲဤနေနေတော့လီဆိုစီတတော်ဝေးစီကော့နေနေဘာဘလို့ဘာဒါဝဲတာတော့ပဒါဆာကတော်ခေးနေလောဒါဆာကတော်ခေးနေနေပပါလေခေါပလူပမှုနီးမှုတော်တေတပါနေနဝဲစောတော့မဆဒနာကင်းနေတော့လက်တာနာတာဖို့တိတပါဝေးအပူနေကဆာယွာတလဲတတာပွားပါအခုတော့လက်တာနာတာဖို့ဝေးအပူနေနေပကပါဝိတစုလောဒါဝိတစုနေနေကမာနဲကွီတာတပွားကတဲလောတဏိညာဤနေနေဒါနာတာဖို့လက်အပပွားဒါကောတာခဲလပပကွာစမေဝေးနေနေမိနာတာတဆူတလောလောကဆာယွာအဘလူအဖို့တော့ယွာအတာအတာကွီနေမိတာလောထူလောယူလောအခုတော့ဒါတဆူဖို့ဒါတမလဖို့လဲမိဝဲတာဒါနာတာဖို့တိတပါဝေးနေနေပကလေခေါဖလိုလဲဒါတူစုတဆူဘူးနေနေမေတာကားလို့လောအခုတော့ be patient နော်ပကလေခေါဖလိုသူကဒါနာတာဖို့တိတပါအမှုနီလက်တာတဆူတကေတော့ဒါရီသခါတခါနေနေ be strong နော်အဝေးတွေဟိနေဒီခါယိုရှုဆက်လို့တဆဖို့ခုနေလောပါစုနတတော့တိတဟော်တကေအဝေးနေနေမေတာဆကတော့head to holler so yoshu kaba hi ni muda do kaba sro bawo musu gogana ha kota sipa lo daniya yi ni da sagato akwa khe ti daba ku weda da sagato daba lo basa ti daba ku weda basadana ki ni ni munila da sagato head to le bawo le pagaba ge sata pagaba to floda pagaba managuita pagaba ရှရာဘောဂောမူအစကတော်စီကဂဟတူဝဲတာလည်းပုံအုပ်ဂဟတူဝဲတာလည်းပုံတော်လို့အခုတော့ဖဲတာစကတော်ဟဲတူလည်းပုံတော်လေပကဘာတောခုရူမေမာတာတခါခါ
Dasoito oke mimi dasoito oko oke databalo basa basa. Kasaywa mihi na ta kweta yale nakaba toku rumedo mata ta kakani. Be strong and courage lo. Pasu nata do tito hodo mata le kasaywa. Menadgi. Akudo muparo dokwe tiu. Be still. Pe namata manu mata tido. Pato toto ludi pa duto toto segatoni. Ubo glado kuka la kasaywa kle. Be patient. Pe ta nata po amu nidi de pa. Naba kwasame segatoni. Udo tatasu. Wita sudo. Le koplutgi. Be strong. Pe ta segato agi. Kwe ya ba helen o nitu do. Naka sotu do. Managuida segatoni. Pasu to natado. Ditodgi. Mo poeti de pa. Pagami. Puala ubo le kasaywa menyado. Kukwa la yuwa kle. Pwede di pa pagami pwale atu suta sula danata po sakato. No pwede di pa pagpa suto patado pagatita hodo. Pagamana tala kasaywa agiba agini. Mitak so do mitahigi bala musana rini lo. Moyo asuri ki pweku di no gade tiki. Khibatu kupatiku. Baya e panala yi shukri mita uki koki kasani lo. Simru na duma le nekelu nekata di di pa kuni lo. Pwede di pa. Pagu uhu kala, pagu udo tatu su tasu, paga pasu to patado pagati to ho, do paga mana dale kasaywa gi bakti o tanyoro maso ba panitiki, lakrimini pakhina lo payal. Ami. Moyo asu gina do kwa gina diki, moyo adu kapoto nale, ame do du ba nale, a blue putki, moyo a pato ame lenalu do hilo nale tahuda putki. Ami.